ဓမ္မရာဇိကဘုရားဟာဖွားဆိုးရွာအနီးမှာတည်ရှိပါတယ်။ညံတော်180ပေမြင့်နဲ့အာယုခံမုံ5ခုနဲ့တည်ဆောက်ထားတဲ့ဘုရားတစုလည်းဖြစ်ပါတယ်။ပုဂံမှာရှိတဲ့ငါးမျက်နှာဘုရား18စုရှိတဲ့အနက်ကအကြီးဆုံးငါးမျက်နှာစီတော်ကြီးဖြစ်ပါတယ်။ဓမ္မရာဇိကဘုရားကိုတည်ထားကိုးကွယ်ခဲ့တဲ့သာသနာဒါယကာကတော့နရပတိစီသူမင်းကြီးပဲဖြစ်ပါတယ်။နရပတိစီသူမင်းကြီးဟာဇေယျတီဘုမြေနေရာကိုတင်မတိရဲ့မှာတရင်သုံးနေတဲ့မဟာထေမြတ်တို့ထံကခွင့်ပန်းပြီးတည်ထားကိုးကွယ်ခဲ့တာဖြစ်တယ်လို့လေ့လာသိရှိရပါတယ်။ဇေယျကြီးဟာညံတော်မြေမှာလာတာမို့ဝေးကွာတဲ့ရည်ဒီသားကလှမ်းကြည့်ရင်တော့ကြည်ညိုပွဲကူတွေ့နိုင်ကြမှာဖြစ်ပါတယ်။ကူဖျားအတွင်နယံစီပကြီးနဲ့မင်းစားကပီးမတန်းတွေကိုစိတ်ဝင်စားပွဲလ ీల မှတ်သားတွေ့မြင်နိုင်ကြမှာဖြစ်ပါတယ်။